ရခိုင်ပြည်နယ်အတွင်းမှာ၅တန်ရန်ဇာတာတွေလျော်ပါလာနေတဲ့အတွက်ပြည်နယ်၅လုံငန်းဦးစီးဌာနကပညာပေးစည်းရုံးမှုတွေလှုပ်ဆောင်နေပါတယ်။ကိုအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ။နော်ဝေးနိုင်ငံအရှိတောင်အာရှနိုင်ငံများနဲ့မြန်မာနိုင်ငံကပညာရှင်တွေပူးပေါင်းပြီး1989 1980 2009 2013 2015 ခုနှစ်တွေမှာသုတေသနပြုလုပ်ခဲ့တဲ့ရလဒ်တွေအရမြန်မာပင်လယ်ပြင်မှာတနာယီ၅ဖမ်းမိနိုင်တဲ့ပမာဏ189ပိတ်တာရှိခဲ့ပေမဲ့2009မှာတော့69ပိတ်တာကျော်ကျော်အထိကျဆင်းလာပြီး2015ခုနှစ်မှာတနာယီ၅ဖမ်းရနှုန်းကိုတွက်ချက်နိုင်တဲ့အခြေအနေတောင်မရှိတော့တဲ့အတွက်၅တန်ဇာတထိမ့်သိမ့်မှုအသိပညာပေးစည်းရုံးမှုတွေကိုဆောင်ရွက်နေရတာပါ။ပြည်ပြည်မှာတော့၎င်းမြို့ချောင်းကြီးမှာတော့၎င်းကျွန်တော်တို့လာရီကနည်းနည်းအထူးကြီးနဲ့ညှို့ပါလာတယ်ပေါ့။အရင်အတွက်တည်းကပိတ်တဲ့ချိန်ပေါ့နော်။ဘောလုံးနဲ့ပေါ့ဒီအမျိုးစိတ်ပေါ့ပြီးစီးပါရုံနေတယ်ဆိုတဲ့ဒီသားမျိုးတွေ့ရပါတယ်။သို့တော်လည်းပဲပြီးခဲ့တဲ့2013 2015ကျွန်တော်တို့ဒီနော်ဝေးနိုင်ငံနဲ့ကျွန်တော်နိုင်ငံနဲ့ပူးပေါင်းပြီးတော့သူတည်တနာလုပ်ခဲ့ချိန်မှာတော့မျိုးစိတ်ပြီးတော့တက်လာတယ်။ပမာဏတော့ညှို့ပါတယ်ဆိုတဲ့ဒီသားမျိုးတွေ့ရပါတယ်။အခုလိုငါပြုံးတိလာတာဟာငါဖန်လုပ်ငန်းတွေမှာတတ်မှတ်ထားတဲ့စည်းကမ်းတွေလိုက်နာမှုအားနေတာငါလုပ်ငန်းဥပဒေတွေနဲ့နေဥပဒေတွေအပြည့်အဝရေးဆွဲလို့မပြီးသေးတာတွေကြောင့်အရေးယူဖို့မလုပ်နိုင်သေးပဲပညာပေးစည်းရုံးမှုကသာဦးစားပေးလှုပ်ဆောင်နေရပေမဲ့နောက်ပိုင်းမှာထိထိရောက်ရောက်အရေးယူနိုင်ဖို့အတွက်စောင့်ရွက်နေပါတယ်ပြင်းပြင်းထန်ထန်ထိထိခိုက်ခိုက်အရေးယူရမယ့်ပုံမှန်တွေလည်းပါပါတယ်ဒီမှာတန်ဝင်ဆိုလို့ရှိရင်ဟုတ်လားဒါသိန်း၁၀သိန်းစသည်ဖြင့်သတ်မှတ်တယ်အပြီးရင်လည်းထောင်ကျန်ဆိုရင်လည်းတနည်းနည်းသုံးနည်းစသည်ဖြင့်ဘယ်လိုမျိုးလေးတွေသတ်မှတ်ထားပါလဲရံပန်ရံကမှာကြတော့လေလှုပ်လိုက်တဲ့ဟုတ်လားဆောင်ရွက်ချက်ကလေးကတော့အနေအကျင့်လေးပဲဥပဒေနဲ့တွေ့ရင်တော့အများကြီးခံနိုင်ရမယ့်ခံရမယ့်နေသားလေးတွေရှိပါတယ်အကြောင်းမလို့ပညာပေးစည်းရုံးချင်းပေါ့ပညာပေးစည်းရုံးချင်းလုပ်မယ်ပြီးရင်သူတို့ကိုဒီအရေးယူဆောင်ရွက်ခြင်းအနေနဲ့မှတ်တမ်းထားရှိခြင်းလုပ်မယ်ပြီးရင်ဒါရေးယူဆောင်ရွက်ခြင်းလုပ်မယ်အစစ်စစ်လုပ်မယ်ဆိုပြီးတော့ဒါငါလုံလောက်စီဌာနအနေနဲ့စီစဉ်ထားရခိုင်ကဲရဲအရှိမိုင်480ရှိပြီးရေလုပ်ငန်းကိုအဓိကစီးပွားရေးအဖြစ်လုပ်ကိုင်ကြပါတယ်။ငါလုပ်ငန်းဦးစီးဌာနကသဘာဝရေပြင်မာမျိုးတွေစိုက်ထည့်ပေးတာပညာပေးစည်းရုံးတာတွေဆောင်ရွက်နေပြီးပြည်내အစိုးရကို၅တန်ဇာတထိမ့်သိမ့်မှုအတွက်လဲရခိုင်ပြည်내လွှတ်တော်ကဩဂုတ်လ3ရက်နေ့မှာအစိုးရတင်သွင်းတိုက်တွန်းထားပါတယ်။ကျွန်တော်ကိုအောင်ပါခင်ဗျာ။